မင်္ဂလာပါခင်ဗျာလိုင်ဇာ TV ရဲ့မြန်မာဘာသာဖြင့်သတင်းတိဆက်မှုအစီအစဉ်မှပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ကလထော်စင်ချပါစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ပြည်သူထိခိုက်ဒေဆုံးတဲ့သတင်း Homeland ဒေသမှာ SNA ပြည်သူစစ်တွေဟာပေါ်တာဆွဲဖမ်းဆီးတာတွေလှုပ်ဆောင်နေတဲ့သတင်းနဲ့ဗမော်တိုက်ပွဲသတင်းတွေကိုတင်ဆက်သွားပါမယ်ခင်ဗျာတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့ဒေါ်ဖူးရမြို့နယ်ဝါငန်းရွာနဲ့နန်အီရွာကိုစစ်ကောင်စီကဖေဖော်ဝါရီ19ရက်နေ့မနက်ပိုင်းတနာရီ30လောက်မှာဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူထိခိုက်ဒေဆုံးမှုရှိနေပြီးနေအိမ်တချို့ထိခိုက်ပျက်စီးခဲ့လို့သိရပါတယ်။ဝါငန်းရွာကဦးမောင်ဦးနေအိမ်မှာစစ်ကောင်စီရဲ့လေရင်ဘုံကြားရောက်ပောက်ကွဲပြီးမိသားစု9ယောက်စလုံးတေဆုံးခဲ့ပါတယ်။အသက်တေဆုံးသူတွေထဲအသက်3နှစ်အရွယ်ကလေးတဦးနဲ့အသက်10နှစ်ယောက်ကလေး2ဦးပါဝင်ပါတယ်။ဒါအပြင်နန်အီရွာကိုလည်းလေရင်ဘုံ2ကြိမ်ကြေးချတိုက်ခိုက်ခံရပြီးအသက်10နှစ်အရွယ်ကလေးငယ်တဦးအပါအဝင်ပြည်သူ9ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်အများအပြားပျက်စီးခဲ့လို့သိရပါတယ်။ထိခိုက်ဒဏ်ရာရရှိသူတွေဟာအခုချိန်မှာနီးစပ်ရာဆေးရုံမှာဆေးကုသမှုခံယူနေပါတယ်။ Homeland ဒေသမှာစစ်ကောင်စီနဲ့ SNA ပြည်သူ့စစ်အဖွဲ့တွေဟာပေါ်တာဆွဲဖမ်းဆီးတာတွေပြင်းပြင်းထန်ထန်လှုပ်ဆောင်နေတယ်လို့သိရပါတယ်။ပေါ်တာဆွဲဖမ်းဆီးတာကိုဒီတလောပုံမလှုပ်ဆောင်နေပြီးပြည်သူတွေအဓိကတွာလာနေတဲ့လမ်းတွေဂိတ်တွေမှာနေရာယူပြီးဖြတ်တန်းတွာလာတဲ့ပြည်သူတွေကိုစစ်ဆေးမြင်မြန်ပြီးဖမ်းဆီးခေါ်ဆောင်တာတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေစီကသိရပါတယ်။စစ်ကောင်စီကကချင်ပြည်နယ်ကိုအင်တာနက်ဖုန်းလိုင်းဖြတ်တောက်ထားပြီးဒေသခံတွေဟာသတင်းအချက်အလက်တွေမျှဝေဖို့အခက်ကြုံနေရတာကိုအခွင့်ကောင်းယူပြီးကချင်ပြည်နယ်ကစစ်ကောင်စီလက်အောက်ခံပြည်သူ့စစ်အဖွဲ့တွေဟာစိတ်ထင်တိုင်းလုံနေကြရလို့ဒေသခံတွေစီကသိရပါတယ်။မင်းကြီးနားလမုံစုဖက်မှာလည်းစစ်ကောင်စီအင်အားတူးချဲကစီရဲလှုပ်ရှားနေပြီးပြည်သူနေအိမ်တွေထိဝင်ရောက်နေထိုင်ကြကပေါ်တာဆွဲဖမ်းဆီးတာတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေစီကသိရပါတယ်။ဗမာ KIA ပူးပေါင်းတပ်ဖွဲ့တွေကစကခ21ဌာနချုပ်နဲ့ဂျန်နေတဲ့တပ်စခန်းတွေကိုဖေဖော်ဝါရီ2ရက်နေ့ကနေထိုးစစ်ဆင်တိုက်ခိုက်နေပြီးဒီကနေ့ထိတိုက်ပွဲပြင်းထန်နေစေဖြစ်ပြီးတိုက်ပွဲအတွင်းစစ်ကောင်စီဘက်ကစစ်သုံးပန်းတချို့ကိုလည်းဖမ်းဆီးရမိထားတယ်လို့ရှေ့တန်းသတင်းအရင်းမြစ်တွေစီကသိရပါတယ်။ KIA ပူးပေါင်းတပ်တွေကစကခ21နဲ့ခလာရ236တပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေပြီးတိုက်ပွဲပြင်းထန်နေတယ်လို့ရှေ့တန်းသတင်းအရင်းမြစ်တွေစီကသိရပါတယ်။အမြောက်တပ်366တပ်ကိုဖေဖော်ဝါရီ2ရက်နေ့ညနေ4:00နာရီခွဲဝန်းကျင်မှာအပြီးစီးတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ဖေဖော်ဝါရီ3ရက်နေ့မှာကန်တော်စာတင်ကျောင်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကိုလည်းအပြီးစီးတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ဗမော်အမြောက်တပ်9006တပ်စခန်းကိုဇန်နဝါရီ25ရက်နေ့ည3:00နာရီခွဲလောက်မှာအပြီးစီးတင်းယုံနိုင်ခဲ့ကတင်ကား9စီးကိုလည်းရရှိထားပါတယ်။ဇန်နဝါရီ26ရက်နေ့မှာတော့စစ်ကောင်စီရဲ့လေတပ်စခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီကလက်နက်ကြီး Y12 Jet Fighter drone တွေနဲ့အဆက်မပြတ်ခုခံတိုက်ခိုက်နေတယ်လို့သိရပါတယ်။လိုင်ဇာ TV ကိုကြည့်ရှုနိုင်နေကြတော့မိဘပြည်သူများကိုစိတ်နှပြရွှေလန်းချမ်းမြေ့ကြပါစေခင်ဗျာ။